အားလုံးပဲမင်္ဂလာပါခင်ဗျာ။ယခုတစ်ခါမှာတော့သကဝါဇလန်းလေးရဲ့အပိုင်း3ကိုတင်ဆက်ပေးမှာဖြစ်ပါတယ်။နားဆင်ခံစားပေးကြပါဦးခင်ဗျာ။အဲ့ဒီညသကဝါရွာကိုရောက်တဲ့ပထမဆုံးညမှာကလေးကတခုခုမှားနေပြီဆိုတာကိုကျွန်တော်သိခဲ့တယ်နော်။ Okay စောစောကပြောနေတာကိုပြန်ဆက်ရရင်သကဝါရွာလမ်းခွဲကိုရောက်တော့တော်တော်မှောက်နေပြီ။ဟုတ်တယ်နော်။ဒါနဲ့ကောင်းမှာကျွန်တော်နဲ့အတူတူပါလာတဲ့တငယ်ချင်းတွေအကြောင်းကိုခမောင်းကိုအရင်ပြောပြရမယ်။သိပြီစိတ်ဝင်စားစရာကောင်းနေလို့တော့မဟုတ်ပါဘူး။ဒါပေမဲ့ဒီဇလန်းကိုနားလည်ဖို့ဇက်ကောင်တွေရဲ့နောက်ကြောင်းသစုံစားကိုတော့သိတင်တယ်လေ။ကောင်းမှာကျွန်တော်နဲ့ပါလာတဲ့တငယ်ချင်း6ယောက်။တငယ်ချင်းလို့တော့ပြောရတယ်။အဲ့ဒီ6ယောက်ထဲမှာကျွန်တော်နဲ့ငယ်ပေါင်းကြီးပေါ်လို့ပြောလို့ရတဲ့သူတယောက်မှမပါဘူး။ကျွန်တော်မှတကယ်တငယ်ချင်းဆိုတာရှိမှမရှိခဲ့ပဲလေဒီလိုပဲသုံးရင်ဖြုံးရင်တွေ့တဲ့လူနဲ့အဆင်ပြေလို့ပေါင်းလိုက်တာပဲကြော်စောနဲ့မျိုးမြောင်ကအသက်မသိမင်းလေကျွန်တော်ထက်တော့နည်းနည်းလေးအသက်ပိုကြီးမယ်သူတို့နှစ်ယောက်ကမှတကယ်ငယ်ပေါင်းကြီးပေါ်တယ်နှစ်ယောက်စလုံးကမိဘတွေမနိုင်တော့လို့အိမ်ကကန်ချထားတဲ့သူတွေကျွန်တော်စီမှာရှိတဲ့မြတ်မကောင်းတဲ့အချင်းတွေ90ရာခိုင်နှုန်းလောက်ကအဲ့ဒီနှစ်ယောက်စီကရှာတာပဲအဖေမသေးခင်တုန်းကကျွန်တော်လက်ဖြတ်မှာနေတိုင်းကြီးပါတပွားပါတီးနေတဲ့ပတ်စံတွေကိုဘလို့နေရာမှာဘလို့အသုံးချမလဲသူတို့ပဲတင်ပေးခဲ့တာပေါ့သူတို့အဖြစ်လို့ကျွန်တော်မပြောဘူးနော်ကျွန်တော်ကိုယ်တိုင်ကလည်းကိုယ့်ကိုရှုပ်ပေးမဲ့မိကိုလိုက်ရှာနေခဲ့တာကိုယမင်းကကျွန်တော်ထံငယ်တယ်မိန်းကလေးလျှောက်ထဲမှာရုပ်အချောဆုံးအသွတ်ဆုံးကြော်စုံနဲ့ကြိုက်နေတယ်လို့မျိုးမြောင်နဲ့တိတ်တိတ်လေးတွဲနေတယ်လို့တခြားကြီးစားတွေပဲရှိတယ်လို့နဲ့ဘာမှမသိတဲ့ဆက်နွယ်မှုတစ်မျိုးနဲ့အဖွဲထဲမှာရောင်းနေတာကျွန်တော်ကိုယ်တိုင်လည်းယမင်းနဲ့ဟိုလိုလိုဒီလိုလို easy ကလေးတွေလုပ်ခဲ့ဘူးနဲ့ဘာမှတော့ဆက်မဖြစ်ဘူးဆက်ဖြစ်ဖို့လည်းအခွင့်အရေးမရလိုက်ဘူးလေခမားသိတဲ့အတိုင်းပဲပြီးတော့ခင်းနေဝေကျွန်တော်တို့အခေါ်မင်းနင်းပေါ်လီမင်းနင်းကတခြားသူတွေနဲ့ရှင်ရင်နည်းနည်းလေးထူးခြားတယ်ဘာလို့လဲဆိုတော့သူကပတ်စံရှိတဲ့အတိုင်းဝိုင်းကလာတာကျွန်တော်အဖေနဲ့သူ့မိဘတွေနဲ့ကတိကြတယ်ဒါပေမဲ့ဘာလို့လဲတော့မသိဘူးသူ့ကိုကြည့်လိုက်ရင်ဘယ်တော့မှပတ်စံမရှိဘူးအင်္ကာပဲမပေးတာလားပေးရမပတ်စံတယောက်ထဲသုံးပြသလားကျွန်တော်နဲ့စတိကလေးကမင်းနဲ့ကဘဲသွားသွားကျွန်တော်အိတ်ကက်ထဲကပဲနှိုက်သုံးနေတာဒါနဲ့ခမားတမျိုးထင်နေမှာဆိုလို့ပြောရအောင်မယ်ကျွန်တော်နဲ့သူနဲ့ဘာမှမပတ်သက်ဘူးနော်နကိုကလေးကတယောက်နဲ့တယောက်တိတ်ကြည့်ရတာမဟုတ်ဘူးမင်းင်းကကြော်စောကိုကြိတ်ကြိုက်နေတာတော်တော်ကိုသိတာတယ်ဘာလို့လဲဆိုတော့မင်းင်းနဲ့ကျွန်တော်နဲ့အရင်ကလေးကသိပေမဲ့အဲဒီလောက်မပေါင်းပြဘူးကြော်စောနဲ့ကျွန်တော်စသည်ပြီးမကြားခင်မှာပဲကျွန်တော်တို့အပြင်သွားရင်မင်းင်းကမသိမသားနဲ့လိုက်လိုက်လာတယ်ကြော်စောကိုရှောက်ပြန်တန်းကြီးလှုပ်တယ်ဒီတော့မင်းင်းနဲ့ရမင်းနဲ့ကြားမှာတဲမာမှုတွေရှိတယ်ဆိုတော့ဖြူမော်နဲ့နွယ်လီကတော့ရှင်းပါတယ်ကျွန်တော်နဲ့လည်းတိတ်မသိဘူးကြော်စောတို့နဲ့လည်းအဲ့ဒီလောက်မခင်ဘူးသူတို့ကကလပ်တစ်ခုကနေနောက်ကလပ်တစ်ခုကိုပါတီတပွဲကနေနောက်တစ်ပွဲစီကိုခုံပြန်ကြော်လွှားရင်အတိုင်ပြောင်းနေတဲ့မိန်းကလေးတွေဟိုလှုပ်လှုပ်စားတဲ့မိန်းကလေးတွေလားဆိုတော့လေမဟုတ်ဘူးဗျဒီလိုပဲဟိုလွင့်ဒီမျောလုံနေရတာကိုဝါသနာပါကြတာသူတို့သဘောကျတဲ့သူတွေနဲ့တွေ့ရင်တော့အဲ့ရတဲ့လိုက်ရင်လိုက်မှာပေါ့လေအဲ့တော့ကျွန်တော်သေချာမပြောတတ်ဘူးအဖေသေးတဲ့နေ့ကကျွန်တော်တို့ကလပ်တစ်ခုမှာရောက်နေတယ်အဲ့ဒီကလပ်မှာဖြူမော်တို့နှစ်ယောက်နဲ့ကျွန်တော်တို့နဲ့ချိတ်မိသွားတယ်အခုခီးသွားဖို့အစီအစဉ်တော့လူဆောင်ဆိုပြီးအဲ့ဒီနှစ်ယောက်ကိုပါလှန့်ခေါ်လိုက်တာတကယ်တမ်းကသူတို့နှစ်ယောက်အကြောင်းကျွန်တော်ဘာမှသေချာမသိဘူးဖြူမော်နွယ်လီဆိုတာသူတို့နာမည်ရင်းနေမဟုတ်ဘူးနှစ်ယောက်စလုံးအသက်ခံရပြီးရဲဘက်ကကြီးညာချက်ထုတ်မှသာနာမည်ရင်းတွေကိုသိရတာဒါပေမဲ့ကျွန်တော်ကတော့သူတို့ကိုဖြူမော်နဲ့နွယ်လီလို့ပဲမှတ်မိနေတယ်။နာမည်ရင်းတွေကိုမသိကြတော့ဘူး။ Okay ဒီတော့ကားပေါ်မှာပါလာတဲ့အပေါင်းအသင်း6စလုံးရဲ့အကြောင်းအကျမ်းဖြင့်ပြောပြပြပြီ။ကျွန်တော်ကတော့ပြောပြောလေးနဲ့နှမ်းနဲ့ကြောင်ချီးလို့ပြောရမလား။ဘာလို့လဲဆိုတော့ကျွန်တော်ကကြော်စောလူရန်နေခဏခဏဖြစ်လရဲဆရဲဓာတ်နဲ့ထိုးဒုံးနဲ့ရိုက်အဲ့လိုကောင်းလဲမဟုတ်ဘူး။မျိုးမြောင်လို့professional နဲ့ဘိန်းစားသမားဆိုတော့လေမဟုတ်ပြန်ဘူးယမင်းလိုခြေသူတွေတယောက်ပြီးတယောက်နဲ့ပတ်သက်နေတဲ့အ
အသေးခွဲလူမိုက်ကြီးလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်မှသူတို့ထက်စိုးနေတာတစ်ခုရှိတယ်ဘယ်လိုပြောရမလဲကျွန်တော်စိတ်တက်ကူကယုံညံ့နေတာအပြင်ကနေကြည့်လိုက်ရင်ဩဒီကောင်လေးကလိမ္မာမဲပုံလေးအသားဖြူဖြူမျက်နှာနုနုနဲ့ပုံလေးဒါပေမဲ့အထဲမှာလှိုက်စားပြီးပျက်စီးနေတဲ့စိတ်တက်ကူဘသူမှမမြင်ကြဘူးအဲ့ဒီလိုမမြင်တဲ့အတွက်လဲကျွန်တော်ကိုကျွန်တော်ဒေါသထွက်ပေတယ်အဖေတရားလုံးတည်သွားတာတော့မျက်ရည်မကျတော့တဲ့စိတ်ဓာတ်ကိုကိုခွေးဖြစ်မှန်းသိရကြီးနဲ့ဘာမှမဖြစ်ဘူးဆိုပြီးပြောင်းညင်းကျင်နေတဲ့စိတ်ဓာတ်အမေမရှိပဲလူလားမြောက်လာတယ်။ဩငါလိုတခြားမိဘမဲ့တွေအများကြီးပါလား။ငါလောက်မချမ်းသာပဲရုန်းကန်နေကြတဲ့သူတွေရှိနေပါလားဆိုပြီးနားလည်ရမယ့်စားငါမှာတော့အမေမရှိပဲကြီးမြင့်လာရတာဆိုပြီးစောက်သုံးမကျစွာနဲ့မိမိကိုယ်ကိုအခွင့်အူးခံဖြစ်အောင်လှုပ်ကြံတနာနေတဲ့စိတ်ဓာတ်ထားပါတော့စက်ပြုံနေရင်ဆုံးမှာမဟုတ်ဘူးကျွန်တော်ပြောချင်တာကအဲ့ဒီကားပေါ်မှာပါလာတဲ့လူခုနှစ်ယောက်စလုံးကကျွန်တော်ပါဝင်သုံးစားများတဲ့ချင်မတ်တွေကြီးပဲလို့ပြောချင်တာကျွန်တော်တို့မှာတကယ်အခက်ခဲဆုံးဆိုတာကိုမကြုံဘူးကိုယ့်ဘာသာကိုလှုပ်ကြံဖန်တီးထားတဲ့ဒုက္ခအတုတွေကြီးပဲဒီတော့သကွားမှာစောင့်နေတဲ့ပြဿနာကြီးကိုရင်ဆိုင်ဖို့ကျွန်တော်တို့မှာအာရီချင်းမှမရှိခဲ့ဘူးကျွန်တော်တို့တွေစကောလမ်းခွဲတိုင်းမူးမူးနဲ့မောင်းလာလိုက်ကြတာရွာထဲကိုကြောက်တော့မိုးဆုံဆုံချုံနေပြီမိန်းကလေးတွေကနောက်ခတ်မှမူးပြီးအိပ်ပျော်နေကြပြီမျိုးမြောင်ကတော့ကားရဲ့ဟိုးနောက်ဆုံးခုံမှာရှူရင်းမင်းရင်းနဲ့အသက်မရှူတော့ဘူးကျွန်တော်နဲ့ကျော်စောကရှေ့ကမ်းမှာသွေးဆိုးဖုတ်ကောင်နှစ်ကောင်လုံးနိုးတော့အိတ်တော့နဲ့ကျော်စောကဂတ်စတီယာရင်ကိုလက်ညှိုးနဲ့ထောက်ကင်ထားရင်ကျွန်တော်ဘက်ကိုလဲမိတယ်မင်းကမင်းကဘယ်သားမှလဲတက်တက်ဆက်သွားရမှာလားအာငါလဲမရောက်ဘူးလေဒီလိုပဲမေးပြီးသွားရမှာပဲဘသူကမေးရမှာလဲငါတော့လူဆိုလို့အခုဒီတယောက်မှမသေးသေးဘူးကျော်စောကကားပြင်းမှငိုတဝက်ချအပြင်ကိုလှမ်းကြည့်ရင်ပြောပါလေသူပြောတာဟုတ်တယ်ကားလမ်းမပေါ်မှာလမ်းမီးဆိုလို့တတိုင်းမှမရှိဘူးလာရောက်မှကွန်ကရစ်လမ်းတစ်ခုလုံးဟာလာဟင်းလင်းကြီးဘေဘီဝဲရမှာပြင်တော်ရင်ခက်သေးသေးလေးတွေတော့တွေ့တယ်။မီးလုံးဝါဝါတွေကိုစီထုံးလို့လူတွေကတော့အကုန်လုံးအိမ်ထဲမှာဖြစ်တယ်။အပြင်ထွက်လမ်းသလားနေတဲ့လူကိုမတွေ့ရဘူး။ဟိုးရှေ့မှာကွန်းရဆိုင်တင်နေ။အဲ့ဒီမှာရက်ပြီးမေးလိုက်ပေါ့။ရှေ့သလံကျော်လောက်မှာမြင်ရတဲ့မီးသီးသေးသေးလေးကိုကြိုးတန်းလန်းချိတ်ထားတဲ့ဆိုင်ဆိုင်ကိုကျွန်တော်လက်ညှိုးထိုးပြလိုက်ပါတယ်။ဆိုင်ရှေ့မှာကားရက်ပြီးကျော်စောကကားပေါ်ကဆင်းသွားပါတယ်။ကျွန်တော်ကတော့ကားပေါ်မှာထိုင်နေရင်တိတ်ဆိတ်နေတဲ့အပြင်ဘက်ကိုဟိုကြည့်ဒီကြည့်လုံနေပါတယ်။ဘာဆိုဘာမှမရှိတဲ့နေရာပါလား။ပြင်တော်ရင်တွေဟိုနာကျဲကျဲဒီနာကျဲကျဲနဲ့စားတော့ဆိုင်နေဘီယာဆိုင်နေဘာမှမတွေ့ရဘူး။ဘာဆောက်ဦးမှစောင့်မထားတဲ့မြေကွက်လက်တွေကပုံများနေတယ်။လမ်းဟိုဘက်ချမ်းမှာလာရောက်လုံနေတဲ့ခွေးမိသားစုတို့ခွေးပေါ်စားတကောင်ကကျွတ်ကျွတ်ရဲ့အခွန်တစ်ခုကိုခေါင်းတိုးပြီးဘာများရှိမလဲရှာနေတယ်။ကားမှန်ကိုအဆုံးအထိချလိုက်တော့လေဘူးတွေကအထဲကိုတုံဝင်လာတယ်။ပြင်ပလေးကိုကျွန်တော်အားရပါရရှူရှာလိုက်တော့အမူနေနေပြေသွားတယ်။အခုလိုမိုးချုပ်နေတဲ့အချိန်မှာတော့ကွန်ကရစ်လမ်းကနေတငွင်ငွေတက်နေတဲ့အပူချိန်ကတော်တော်ပြင်းနေသေးတယ်။ဖုံမှုန့်တွေကလည်းအတော်မတက်နိုင်နေပဲလေထဲဝဲနေတော့ကွန်ကရစ်လမ်းမကနေအထဲဘက်ကိုချိုးဝင်သွားတယ်မြင်းဒီလန်းတချို့တော့ရှိတယ်။မောင်မဲနေတော့လမ်းသွယ်ရတဲ့ကိုလှမ်းမမြင်ဘူး။ခဏကြာတော့ကျော်စောကားပေါ်ကိုပြန်တက်လာတယ်။သူ့လက်ထဲမှာပါလာတဲ့စိတ်လေးဘူးနဲ့မိချစ်ကိုကျွန်တော်စီပြေပေးတယ်။ဆရာသမားကသူ့ဆိုင်မှာကုန်းမွေလို့မဖြေချင်တဲ့ပုံလုံးနေတာစိတ်လေးဝယ်လာရတယ်ဟဲ့ကောင်ကြီး။ကျော်စောကပြောရင်းနဲ့ကားဆက်ကိုနှိုးပါတယ်။ကျွန်တော်ကစလေးဘူးကိုဖွင့်ပြီးစီဂရက်တရိပ်ထုတ်ပြီးမီးညီးလိုက်ပါတယ်စလေးကိုရှိုက်တော့အစုတ်ထဲထိုးဝင်သွားတဲ့နီကိုတင်းတန်းကြောင့်စောစောကကြည်စားပြူလာတဲ့အုံတော့ကပြန်ပြီးထုံသွားတယ်အိနီယာတိခဲ့ပြီလားဒီတိုင်းတက်တဲ့ဆက်သွားရုံပဲတယ်လမ်းဆုံးတက်တဲ့ကချံပဲမင်းဖေကလည်းဘလို့ဖြစ်လို့တစ်ဖက်ပိတ်လမ်းထိပ်မှာအိမ်ဆောက်ထားရတာလဲခြံထဲမှာကားရပြီးကျွန်တော်တို့တွေကားပေါ်ကဆင်ကြတယ်ကျွန်တော်နဲ့ကြောစောကအကျောဆန်လေဘင်းတွေလိန်ချိုမင်းကလေးတွေကစပယ်နေတဲ့အဝတ်တွေကိုတတ်တတ်ရဲ့ဖြစ်အောင်ဆွဲဆန်ကြပါလိမ့်
မျိုးမြန်ကမျိုးမြန်ကတော့ကားမောကဆင်းပြီးတဲ့အချိန်ဒီမျက်လုံးတေချာမပွေနေဘူးနှာခေါင်းကိုလက်နဲ့တပုတ်ပုတ်လုံရင်နှာချေသလိုလိုချောင်းဆိုးသလိုလိုလုံနေတယ်ကျွန်တော်တို့ကားတွေကပစ္စည်းတွေကိုမချနိုင်နေဘူးအားလုံးရဲ့မျက်လုံးတွေကခြံထဲကပြင်းထောင်ရင်းစီမှာခဏကြာတော့ကျော်စုံးနဲ့မျိုးမြောင်စီကဘယ်သူရေလိုက်တဲ့အတန်တွေထွက်လာတယ်ဟာမင်းဖားသားကြီးကတော့မင်းကိုလှုပ်သွားပြီးဟဲ့ကောင်ကြီးကျော်စုံးကလောင်နေအေးလေကွာမင်းခန့်ရမင်းပြောတော့မင်းတို့အင်ကြီးတလုံးအမွေပေးခဲ့တယ်ဆိုမျိုးမြောင်ကလည်းရေတန်အုပ်နဲ့စကားတန်လေးတိလေးသွဲဝင်ထောက်ပါတယ်ကျွန်တော်သူတို့နှစ်ယောက်ကိုဘာမှပြန်မပြောနိုင်နေပဲပြင်းတော်ရင်ကိုစိုက်ကြည့်နေမိတယ်ဒီလိုနေရာမျိုးမှာစောက်ထားတဲ့အိမ်ဆူကလေးကကျွန်တော်အများကြီးမျောလင့်မထားပါဘူးဒါပေမဲ့လူနေလို့ရလောက်မဲ့အိမ်တစ်ခုဖြစ်မယ်လို့တော့ထင်တာပေါ့လေခမရအဲ့ဒီအိမ်ပုံဆောင်ကိုသတင်းစာတွေမှာမြင်လိုက်ရမှာပေါ့ဘလောက်စိုးပြက်တတ်နေတယ်လဲဆိုတာကိုသတင်းထဲကမှုခင်းဓာတ်ပုံတွေထဲမှာတော့မသိတာလာဘူးအပြင်မှာမျက်မြင်ကိုယ်တွေ့တွေ့ရမှာအဲ့ဒီအင်ဂျီရဲ့တကယ်အခြေအနေကိုသိရမှာပြင်တော်ရင်ကအိမ်လို့ကြိမ်ပြောရမယ့်ပုံစံဖြစ်နေတယ်။ခေါင်းမိုးမိုးထားတဲ့ထုတ်တန်းတွေကပြုတ်ကျပြီးတွဲလုံးကျနေပြီ။အင်းရှိလေကားပေါ်မှာတရက်ချောက်တွေပွားစတန်နေပြီ။အပေါ်ဆုံးထင်သားမှာခွေးချီးတွေလားလူချီးတွေလားအပုံလိုက်။အင်းရှိတကားကလည်းပြင်များတွေချိုးပြီးအလဲကောင်တဲ့တဲ့မှာအပေါက်ကြီးဖြစ်နေတယ်။တကားကဟောင်းလုံးပွင့်ပြီးအထက်ကိုတိုးရှိုးပေါက်လှမ်းမိနေရတယ်။လက်ထဲမှာကင်ထားတဲ့အင်ဒီကားတော့ကိုကြည့်ပြီးကျွန်တော်ကိုရိုင်းတော်ရင်မိသွားပါတယ်။အဖေတစ်ဖက်တယောက်ကကိုမင်းခန့်ထွက်အိမ်တော့ဆိုပြီးပေးသွားတာ။အခုပုံစံတိုင်းဆိုရင်အိမ်ကဖွင့်စရာတော့ကတော့တော့မရှိတော့ဘူးလေ။တော်သေးတယ်။အိမ်ထဲရောက်တော့မိကလုတ်ကိုစမ်းပြီးဖွင့်လိုက်တာမိကတော့လာနေတယ်။အဲကန်းကျမ်းပြင်တစ်ခုလုံးကအပြင်ကဝင်လာတဲ့ဖုန်တွေသေးတွေနဲ့တရှက်ရှက်ဖြစ်နေတယ်။အဲကန်းထဲမှာစတေကုံဆုပ်ဆုပ်တစုံစပွဲတစ်လုံးအိမ်နောက်ဖက်မှာတော့အိတ်ခန်းလိုထင်ရတဲ့အခန်းတစ်ခန်းယမင်းကလိုက်မဝင်သေးပဲကားနားမှာရက်ပြီးချန်ပင်ဘက်ကိုလှမ်းကြည့်နေတယ်ဖြူမော်နဲ့နွယ်လေးကနှကောင်းရှုပ်ရှုပ်နဲ့အိမ်ထဲကိုမဝင်မရဲလမ်းဝင်လာတယ်မိန်းကတော့အိမ်လေကားထဲ6ထိလောက်ကိုတက်ဖို့ကြော်စောလမောင်းကိုအတင်းကန်ပြီးအာဇူနေတယ်မျိုးမြောင်ကအဲကန်းထဲကကျမ်းပင်ပေါ်မှာစောင်းကြောက်ထိုင်ပြီးလက်ထဲကစက်ကူတော့ကိုဖြည်နေတယ်။ကျော်စောကစက်တင်ကုန်မှာခြေပြစ်လက်ပြစ်ထိုင်ချလိုက်တယ်။မင်းင်းကကျော်စောဘေးကနေရာကိုလက်ကင်ပွားနဲ့သုံးလေးချက်တုပ်ပြီးမှဝင်ထိုင်တယ်။ဖြူမော်နဲ့နွယ်လီကတယောက်လက်တယောက်ကိုကန်ပြီးအိမ်သာရှိတယ်ထင်ရတဲ့နောက်ဘက်ချမ်းကိုရှောက်သွားတယ်။အထဲမှာတော့ဒီလောက်မစိုးပါဘူး။အခန်းပပက်လေးကိုကြည့်ရင်ကျွန်တော်ပြောလိုက်တယ်။အနန်းတက်ကတော့တဲ့မကောင်းမှုတော့ဟဲ့ကောင်ကျော်စောကနှကောင်းရှုံ့ချို့လုံရင်ပျော်တယ်ကျွန်တော်ကတော့အမှုမပြေသေးလို့လားမသိဘာနဲ့မှမရဘူးမင်းတို့ကလည်းကြီးများမနေနဲ့ကွာဒီမှာတရက်နဲ့နေပြီးရင်တိမ်လုံးကိုမိနေရှုပ်ပြမှာလို့ငါပြောပြီးသားပဲအခုလို့စုတ်ပြတ်တတ်နေတော့မိရှုပ်လို့ပိုတောင်လွယ်သွားနေတယ်ကျော်စောကအိုကေလေးဆိုတဲ့ပုံစံနဲ့လက်မထောင်ပြပါတယ်အိတ်ခန်းတွေဘက်သွားကြည့်မယ်လေမင်းနဲ့ကကျော်စောလမောင်းကိုလက်ညှိုးနဲ့တူရင်ပြောပါတယ်ကျော်စောကခေါင်းခါတယ်နေပါဦးအေးစေပေါ့နင်တို့ကလည်းတလန်းလုံးအိတ်လာတာမွာသေးဘူးလားတောက်ကြစားကြအောင်မယ်လေဟဲ့ကောင်မျိုးမြောင်ဘာတွေဖန့်နေတာလဲကျော်စောကမျိုးမြတ်ဘက်ကိုလှည့်ပြီးမေးပါတယ်မျိုးမြောင်ကသူ့လက်ထဲမှာကင်ထားတဲ့ပန်းအောင်ဆေးပြားကိုထောင်ပြတယ်တညာလုံးမိဖက်လမ်းကြမယ်လေမင်းခန့်ရည်တံမှုအခွန်လေးပါလေမရှိဘူးလားမျိုးမြအောင်ကပြောတယ်ကားပေါ်မှာရှိမှာပေါ့မင်းခန့်ကားပေါ်ကဘီယာပလင်းနေသွားပြီကွာမားလဲတလန်းလုံးကားမောင်းလာရတာတောင်းသိနေပြီကျော်စောကကျွန်တော်ကိုအတနာခံတဲ့မျက်နှာနဲ့လံပြောတယ်ဟဲ့နေသွားရင်ယမင်းကိုပါခေါ်ခဲ့နော်ယမင်းကလိုက်မလာပဲကားနာမှာဘာလုံးနေတာလဲမင်းင်းကကျွန်တော်ကိုလှမ်းမှာပြီးအိတ်ထဲကနေမှန်တစ်ချက်ထုတ်လိုက်တယ်အဲကန်းရဲ့မီးအောင်ပြပြအောင်မှာသူ့စပင်းနေသူခေါင်းစည်းကျိုးနဲ့စီနေပါတယ်။အပြင်မှာပဝင်းကျင်တစ်ခုလုံးမှောင်မဲနေတယ်။စောစောကတာနေတဲ့လာယောင်ကတယောင်ထဲကိုသုံးဝင်ပြီးပျောက်ပြယ်သွားပါပြီ။လေတုကပူပြီးမောကြံနေပါတယ်။ညလီတဖြူဖြူထဲမှာဖုန်နေသေးတွေရောပါနေတယ်လို့အသက်ရှူမွားကျင်ဆရာပဲ။ကျွန်တ
ချန်ထဲမှာစိုက်ထားတဲ့တစ်ပင်လေးဘာပင်လေးလဲတော့သိချာမသိဘူးအပင်လေးအကုန်လုံးဒီဘက်ကအရွက်မရှိပဲအယိုးပြိုင်ပြိုင်ဖြစ်နေတာတော့မှန်ပြီတယ်ကျွန်တော်အိမ်ပေါ်ကနေပြန်ဆင်းလာပြီးချန်ထဲကကားရထားတဲ့နေရာကိုသွားတော့ယမင်းကကားဘေးမှာမတ်တိုက်ချက်နေတော့ယမင်းအထဲကိုသွားတော့လေငါဘီယာပလင်းနဲ့ယူပြီးလိုက်ခဲ့မယ်ကျွန်တော်ယမင်းကိုလှမ်းပြောပြီးကားနောက်ဖုံးကိုဖွင့်နေဘီယာပလင်းနဲ့ထည့်ထားတဲ့ပေါ်ဘူးကိုမနိုင်မနေနဲ့မာတယ်ကားနောက်ဖုံးကိုပြန်ပိတ်လိုက်တော့ကျွန်တော်နားထဲမှာအတန်တစ်ခုကြားလိုက်ရတယ်ဘိုက်ထဲကလာတဲ့အတန်မျိုးခမရအတိမှာပေါ်ဘိုက်ရမ်းဆိုင်ရင်တကွီကွီနဲ့မြည်တဲ့အတန်မျိုးလေးဒါပေမဲ့အဲ့ဒီတုန်းကကြားလိုက်ရတဲ့အတန်ကအထဲတဏျာယာကလာတဲ့အတန်ပဲခတ်အိုးမဟုတ်ပဲအကျယ်ကြီးရယ်ကျွန်တော်ဟာကိုပိုင်ကိုကိုပြန်ကြည့်တယ်ငါများဘိုက်စားပြီးအစာရင်ထဲကအတန်ကြီးထွက်နေသလားပေါ့ဒါပေမဲ့အတန်ကကျေလွန်နေကျွန်တော်ကားနောက်ကနေပတ်ထွက်လိုက်တော့ယမင်းကမတ်တက်ရက်နေတော့စောစောကလိုမလုံးမရှက်ပဲယမင်းနင်ဘိုက်စားနေရလားဘိုက်ထဲကတကွီကွီနဲ့အကျယ်ကြီးဟာကျွန်တော်ရဲရင်ပြောလိုက်ပါတယ်ယမင်းကကျွန်တော်ကိုလှည့်မကြည့်ဘူးခြံပြင်မှတ်ကိုတဲ့တဲ့ကြီးစိုက်ကြည့်နေတော့မယ်ဘေးရဆောင်လှည့်ထားတဲ့အတွက်သူ့မျက်နှာကိုတေချာမမြင်ရဘူးမျက်နှာတော်ရပြဖုံးထားတဲ့သပင်းရှည်တွေကိုမြင်ရတယ်တဆဆခါနေတဲ့မေးရိုးကိုမြင်ရတယ်ကျွန်တော်လက်ထဲမှာခြင်ထားတဲ့ဘီယာပလင်းတင်တာကိုမြေကြီးပေါ်မှာချလိုက်တယ်ယမင်းရှေ့ကိုအမြန်ရှောက်သွားလိုက်ပါတယ်အဲ့ဒီမှာတွေ့လိုက်ရတဲ့ယမင်းရဲ့မျက်နှာကိုကျွန်တော်တည်တံ့မမေ့ဘူးကျွန်တော်တို့နဲ့အတူတူပါလာတဲ့မိန်းကလေးတွေထဲမှာယမင်းကအချောဆုံးလို့ခမရကိုပြောပြပြီးပြီမဟုတ်လားအဲ့ဒါကအပူတွေပြောနေတာမဟုတ်ဘူးဆိုတာယမင်းရဲ့ဓာတ်ပုံကိုခမရတွေ့ခွင့်ရင်သိမှာပါလူတော်တော်များများကသကောမှုကိုစိတ်ဝင်စားကြတာယမင်းကြောင့်အများကြီးပါတယ်လေဒီလိုကောင်းမလေးချောချောလေးဘလို့များအသက်ခံရပါလိမ့်ဆိုပြီးတော့ဒါပေမဲ့အဲ့ဒီညကအမောင်ထဲမှာဖြစ်ပြနေတဲ့ယမင်းရဲ့မျက်နှာကိုမြင်လိုက်ရင်ခမားတို့တော်တော်တရားရသွားလိမ့်မယ်ကျွန်တော်တို့ကြားကြနေရတဲ့တရားစကားတွေထဲကအတိုင်းပဲပါတယ်လူဆိုတာအပုပ်ကောင်ကိုရုပ်ဆောင်နေတဲ့ဆိုလားအဲ့ဒီအတိုင်းပဲယမင်းရဲ့မျက်နှာပေါ်မှာရှိတဲ့အကျောတွေအကုန်ပြတ်ထွက်သွားသလိုမျက်ခုံးတွေနှာခမ်းတွေအကုန်ယောက်ရဲပြီးဤတော်ကြီးဖြစ်နေတယ်ဗဇက်ထဲကနေတရေလိုလိုအကြီးတွေစီးကြနေတယ်အစိုးဆုံးကတော့သူ့မျက်လုံးတွေပဲမျက်လုံးနှလုံးစလုံးကအပေါ်ကိုလန်တက်ပြီးမျက်ဖြူလန်နေတာပြီးတော့သူ့ပါဇက်ကဟောင်းလောင်းကြီးပွင့်နေတယ်အဲ့လိုပါဇက်ဟောင်းလောင်းကြီးပွင့်နေတာဘလောက်တောင်ကြာသွားပြီလဲမသိဘူးသူ့ရှာတစ်ခုလုံးဖြူဖွေးနေပြီရှာပေါ်မှာတင်နေတဲ့ဖုံမုံတွေကိုပါလှမ်းမြင်နေရတယ်သူ့မေးရော်ကအဖျားတက်နေတဲ့လူနာလိုတဆတ်ဆတ်နဲ့ခါနေတယ်ကျွန်တော်ခေါင်းထဲကိုပထမဆုံးဝင်လာတဲ့အတွေ့ကဒီမင်းမတော့ဝယူပြန်နေပြီထင်တယ်ဆိုတဲ့အတွေ့ပဲယမင်းနင်ဘာဖြစ်လာလဲငါ့ကိုကြည့်စမ်းကျွန်တော်ယမင်းရဲ့လမောင်းတစ်ဖက်ကိုလှုပ်ခါပြီးမိပါတယ်သူ့မဲစီမှာစီးချနေတဲ့တရေတွေကကျွန်တော်ကိုပါလာစင်နေတကူတော့ကအယိုးမပါတဲ့တရဝါတကောင်တို့တရင်နေရင်ဖြည့်ပြီးကျွန်တော်လက်ထဲမှာရိုင်းထိုးနေပါတယ်ကျွန်တော်အိမ်မက်ကိုလှမ်းအောင်လို့အလုပ်မှာစောစောကကြားလိုက်ရတဲ့ဂွီးဆိုတဲ့အတန်ကြီးကျွန်တော်နောက်ကိုလှည့်ကြည့်တယ်ဘာမှမတွေ့ဘူးထိုးထိုးထောင်ထောင်နဲ့မညီမညာစိုက်ထားတဲ့ခြံစည်းရိုးတိုင်နေအဲ့ဒီအပြင်ဘက်မှာလူသွားလာလုံးဝမရှိတဲ့ကွန်ကရစ်လမ်းမှာအဲ့ဓာတွေနဲ့နောက်မှာပင်းပိအောင်မှောင်နေတဲ့အမောင်းကိုမခန့်ဘာဖြစ်တာလဲဘာဖြစ်လို့လဲကျွန်တော်ယမင်းဘက်ကိုပြန်လှည့်ကြည့်လိုက်တော့ယမင်းကကြောက်လန့်တဲ့ကြားမျက်နှာနဲ့ကျွန်တော်ကိုကြည့်နေပါတယ်နင်းမျက်နှာကကျွန်တော်ပြောရင်နဲ့ယမင်းရဲ့မျက်နှာကိုလက်နဲ့ဆန်းကြည့်လိုက်ပါတယ်စောစောကတုံ့လင်ရော်ရဲနေတဲ့မျက်လုံးတွေနှာခမ်းတွေအခုတော့ပုံမှန်အတိုင်းပါပဲလှနေတော့မယ်အာဘာနေလဲယွန်းစရာကြီးယမင်းကသူ့မဲစီမှာပင်နေတဲ့တရေတွေကိုအခုမှဆန်းကြည့်ပြီးဟောတယ်နင်ဝယူပြန်နေတာမဟုတ်ဘူးလားကျွန်တော်တဲ့တဲ့ကြီးမေးလိုက်ပါတယ်ဘာနေပြောနေတာလဲကိုမင်းခန့်ကလည်းယွန်းစရာကြီးကွာမျက်နှာကိုဘာဒီနဲ့တုတ်တာလဲဗဇက်ထဲမှာလဲတဲတွေဝင်ကုန်ပြီကွာယမင်းကပြောရင်းနဲ့စောင့်အောင်ပြီးအိမ်မက်ကိုလှည့်ထွက်သွားတယ်ကျွန်တော်တယောက်တည်းကားမေးမှာကြောင်တော်တော်နဲ့ကြံခဲ့တယ်အောက်မှာချထားတဲ့ဘီယာတင်တာကိုပြန်မပြီးအိမ်ထဲကိုပြန်လျှောက်လာပါတယ်ကျွန်တော်မပြောဘူးလားအဲ့ဒီပထမညမှာကလေးကကျွန်တော်သိခဲ့တင်တာမင်းကန်တို့က
စကားရှိကြီးပြောလိုက်လို့မောသွားတဲ့ပုံစံနဲ့ထိုင်ကမှနောက်လန်ပြီးမိချလိုက်ပါတယ်။သူစားလွင်ကမျက်မှောက်ကြီးကျုပ်ပြီးမင်းခန့်ထူးကိုစိုက်ကြည့်နေတယ်။ကိုမင်းခန့်ရှင်ကျမကိုတရေတစီပုံမင်းနေပြောပြမလို့လား။ကျမအဲ့ဓာတွေကိုအယုံကြည်မရှိဘူး။ခမားတယောက်တည်းမယုံတာမဟုတ်ဘူးဗျ။ကျွန်တော်လည်းမယုံဘူး။တရေတွေတစီတွေနာနာဘွားတွေကျွန်တော်လုံးဝမယုံဘူး။မင်းခန့်ထူးကစိတ်ဆိုးသွားတဲ့လေတံနဲ့ဖြတ်ဟောတယ်။ရှင်ပြောတော့မကောင်းဆိုးရွားတွေကိုယုံနေဆိုပြီးတော့ရှင်စောစောကပြောပြနေတဲ့ဇလံကတရေဇလံဖြစ်နေပြီလေ။မင်းခန့်ထူးကခေါင်းခါတယ်။မဟုတ်ဘူးဗျ။မကောင်းဆိုးရွားဆိုတာအဲ့ဒါကိုပြောတာမဟုတ်ဘူး။ပြီးတော့ခမားပြောတဲ့တစီတရေတွေဆိုတာတကယ်ရှိရဲ့ဆိုရင်တော့သူတို့ကိုနိုင်တဲ့ဖုန်းကြီးတွေ၊ဖျားစာတွေ၊ဂါရာတွေရှိနေတယ်မို့လား။အခုဟာကကျွန်တော်တို့မကြားဘူးမကြုံဘူးတဲ့မကောင်းဆိုးအမျိုးကြီးတိတ်ခွေက6ခန်းရက်တော်တယ်သူစားလွင်တပြင်းရှိကြီးချလိုက်ပါတယ်ကဲကိုမင်ခန်တိတ်ခွေတစ်ခွေလည်းကုန်သွားပြီရှင်းဇလန်းကဘာမှထူမလာဘူးမောကဟုတ်ကကြောက်စရာဇလန်းတစ်ပုဒ်ရယူနေတော့ကျမဒီလောက်အပင်ပန်းခံမနေဘူးကောလာဟာလာဂျာနယ်ဆောင်ကော့ဖတ်လိုက်ရင်ဒီလိုတဲ့င်းနေအပုတ်20လောက်ပါနေတာပဲသူစားလင်ပြောရင်နဲ့ထိုင်ကုန်ကနေထားရလိုက်တယ်။မဲခန့်သူဒီတကာထက်သားရင်လဲတာပါစေ။သူမနေတော့ဘူး။ပြန်တော့မယ်လို့ဆုံးဖြတ်လိုက်ပါတယ်။မဲခန့်သူကထိုင်နေရကမထားပဲသူစားလွင့်ကိုစိုက်ကြည့်နေတယ်။ပြီးမှဒုတိယညမှာရမင်းတည်သွားတယ်။မဲခန့်သူကပြောတယ်။သူစားလွင့်ထိုင်ကုန်မှာပြန်ထားလိုက်ပါတယ်။ဘလို့ရှင်ဘာတွေပြောနေတာလဲ။29ရက်နေ့မှာရှင်တို့သကောရွာကိုရောက်တယ်ဆိုတော့ရှင်ပြောချင်တာက30ရက်နေမှာယမင်းဆိုတဲ့မိန်းကလေးတည်သွားတယ်လို့ပြောချင်တာလားဟုတ်တယ်သူစားလွင်ဖုန်းကိုအမြန်ထုတ်လိုက်တယ်ဖုန်းထဲကမှတ်စုတွေကိုပြန်ဖတ်တယ်ဒါပေမဲ့ဒီမှတ်တမ်းထဲမှာရေးထားတာတွေကလူ6ယောက်စလုံးမေလ2ရက်နေမှာတပြိုင်တည်းအသက်ခံရတာလို့ရေးထားတယ်မင်းခန့်သူကပခုံးတော်နေအဲ့ဒါတော့ခမားစဉ်းစားလေကျွန်တော်ပြောတာကိုယုံမလားအဲ့ဒီခမားဖုန်းထဲကမှတ်စုတွေကိုပို့ပြီးယုံမလားဒါဆို30ရက်နေမှာအဲ့ဒီမိန်းကလေးကတည်သွားပြီဆိုတော့ကျန်တဲ့လူတွေကရောသူစားလင်ကမေးလိုက်ပါတယ်ခမားတည်ချင်ရင်ဒုတိယညရဲ့ဇလန်းကိုဆက်ပြီးနားထောင်လေမင်းခန့်သူကမေပြုံပြုံရင်ပြောပါတယ်စောစောကကျွန်တော်ပြောပြခဲ့တဲ့ယမင်းကိစ္စကလွန်ရင်ပထမညမှာဘာမှထူးထူးခြားခြားဆက်မဖြစ်ဘူးဗျအိမ်ပေါ်ရောက်တာနဲ့ကျွန်တော်ကားပေါ်ကတွားယူတဲ့ဘီယာပလင်းတွေကိုဖောက်တယ်ကျမ်းမြေလေကောင်မှာအမီးတွေမုန်းတို့တွေပုံအကုန်လုံးဝိုင်းကြီးပပတ်ထားပြီးတစုံစုံတောက်တယ်။ဘီယာတွေကုန်းသွားတော့ကားပေါ်မှာကျန်နေတဲ့ရက်ပလင်းတွေထက်သွားယူတယ်။ထက်တောက်တယ်။မျိုးမြတ်စီစဉ်ပေးတဲ့စေးပန်းတွေကိုခဲဘက်ပေါ်မှာတင်းမီးငွေငွေနဲ့မျှတယောက်နဲ့တယောက်လက်ဆင့်ကမ်းပြီးရှူကြတယ်။စကားတွေအများကြီးပြောကြတယ်။ရဲကြတယ်။မိန်းကလေးတွေကတယောက်ကမူးမူးနဲ့အကျဲကြီးအောင်ကိုယ်ဖြူမော်လားနွယ်လီလားတေချာမတ်မိဘူးသူမျက်နှာကိုကျွန်တော်လက်ပေကြီးနဲ့တုတ်တဲ့ကြောင်ယမင်းကရေပွဲဖွဲ့ရင်ဖောက်တယ်ချတယ်သူပြောတာကိုဘသူမှစိတ်ဝင်စားကြဘူးအကုန်လုံးကလူမမသိအောင်မူးနေကြတာကိုကျော်စောနဲ့မျိုးမြောင်ကရှေးအောင်နှောင်းပြစ်တွေပြောရင်သူတို့နှုတ်ပဲတည်ပြီးကျွန်တော်တို့မသိတဲ့အရာတွေကိုအလွမ်းတင်နေကြတယ်မင်းင်းကကျော်စောပေါင်ကိုခေါင်းပြီးအိပ်ပျော်သွားတယ်ယမင်းကထိုင်နေရကနေထသွားပြီးအိမ်ထဲကအခန်းတွေကိုတခန်းဝင်တခန်းထွက်လာကြည့်တယ်။သူတို့ရတာတွေကိုအဖွဲစီလက်အောင်ပြောရင်တရင်ပေါ်တယ်။အိမ်သာထဲမှာရေမရှိတဲ့အကြောင်းရေချိုးကန်ပိုက်ကောင်းနေပြက်နေတဲ့အကြောင်းအိမ်ကန်တခန်းစလုံးမှာပင့်ကူမြင်နေပြည့်နေတဲ့အကြောင်းမိဘကြောင့်နဲ့မှာဒံအိုးဒံကွက်တစ်ခုမှမရှိတဲ့အကြောင်းစသဖြင့်အဆုံပေါ်ကျွန်တော်ကတော့တရိပ်ရိပ်တက်လာတဲ့ရက်ရှင်ခေါင်းထဲမှာတဒုတ်ဒုတ်စောင့်တက်နေတဲ့မူးဝင်မှုဒါတွေကိုအရသာခံခြင်းအိမ်ပေါ်မှာပေါက်ပြဲကျိုးချနေတဲ့မန်နေဂျာရဲ့နေရံတွေကိုကြည်နေမိတယ်။မသိစိတ်ထဲမှာဒါပြီးရင်ငါပါဆက်လို့မလဲ။ထိုကဲသူစိတ်ကခေါင်းထောင်စာပြူလာတိုင်းနောက်ထပ်ရက်တစ်ခွက်နောက်ထပ်စေးသေးပြကိုရဲကိုတုံထပြီးစိုးရင်စိတ်ကိုပြန်ဖိတ်ချတယ်။ကျွန်တော်ကျမ်းမြေပေါ်မှာအိပ်ပျော်သွားတော့ငိုလင်းစပြူနေပြီ။နောက်တနေ့မနက်မှာပြဿနာတွေစတက်တော့တာပဲ။ပြဒနာဆိုလို့ကြီးကြီးမားမားတွေမဟုတ်သေးဘူးဗျဒီလိုပဲအကက်ခဲလေးတွေပေါ့မ
မစင်းစားမစီစဉ်ပဲထွက်လာတဲ့ခေးတခုလည်းဖြစ်တယ်။ကျွန်တော်တို့တစ်ဖွဲ့လုံးကလည်းလက်တွေ့အသုံးချလို့ရတဲ့ပညာစလို့တစ်ခုမှမတက်ဘူး။ဒီတော့မိုးလင်းတာနဲ့ပြရာခက်ကဘာပြတဲ့အတန်းဒီစီကနေကြရတော့တာပဲ။ကျွန်တော်အိပ်ပျော်သွားတာ3-4နိုင်လောက်ပဲရှိုံမယ်။မင်းကလေးတွေရဲ့တကြီးကြီးအော်တန်တွေကြောင့်ကျွန်တော်အိပ်ရာမှာလို့လာတယ်။မင်းခန့်ဟဲ့လောက်ပါဦး။နေနာကရေလဲမလာဘူး။ဖြူမော့အတန်းကိုမေခန့်ရမင်းတို့ရေပင်မှာချိုးရမှာလေဒါကရမင်းအတန်းနေကလည်းကရင်တော်မရှိဘူးပဲမတို့ဒီမှာကြောတွေတော့အောက်နေပြီဒါကမိနေရဲ့အတန်းကျွန်တော်အိမ်မုံဆိုးပွားနဲ့မျက်လုံးကိုပုတ်ပြီးအေကန်းပပလေးကိုကြည်လိုက်ပါတယ်ကြော်စောနဲ့မျိုးမြတ်ကကျွန်တော်နဲ့မလားမကမှမောင်းလျက်သားတွေအိပ်ပျော်နေကြတယ်မိနေကနေရန်ကိုမီးရင်အားရပါရတန်းနေတယ်အေကန်းကမနဲ့လင်းရောင်အောက်မှာပိုလို့တော့စုပ်ပြတ်ဟောင်းရနေတယ်လေးဘက်လေးတန်တစ်သားနေရနေကဆေးပြူတွေအဖက်လိုက်ကွာကြလို့အထက်ကတိတ်အောင်နေရဟောင်းလောင်းပေါ်နေတယ်မန်နေဂျာတောင်းနေမှာကတ်နေတဲ့ပင်ကူအိမ်တွေငှက်တိုက်လို့လို့ကြွတိုက်လို့လို့အထွေးအမြင်တွေကိုအခုမှတေချာမရတာကျွန်တော်နားလေးကိုပြုံသွိုးဝင်လာတဲ့ပြဿနာတန်နေမကြားကြအောင်ဆောင်းလိုက်တယ်ကျမ်းမြမလှဲနေရကနေမတ်သက်ထားရလိုက်တယ်ခေါင်းထဲမှာရေကနေဖြစ်ပြီးရိုင်းသွားတယ်။ကိုမင်းခန့်ပြောနေတာရောကြားရလား။ယမင်းကသူ့လမောင်းသူမြှောက်ပြီးရှူကြည့်နေရင်ကျွန်တော်ကိုလမ်းမိတယ်။ကျွန်တော်ဘာမှမပြောသေးပဲအိမ်တော်ဘက်မိဖို့ကြောင့်စီကိုရှောက်သွားတယ်။နောက်ဖေးတကားကိုဖွင့်နေ။အပြင်ကနေစူကနန်းလှိမ့်ဝင်လာတဲ့နေအောင်ကြောင့်မျိုးလုံးတွေပြားသားသားဖြစ်သွားတယ်။တကားဝမှာမတ်တက်ရရင်ကျွန်တော်ဘောင်းမီးစစ်ကိုဖြုတ်တယ်။စီးအိမ်ထဲမှာတင်းပြီးပြင်းနေတဲ့ဘီယာနဲ့ရက်တွေအပြင်ကိုအချိန်နဲ့ပန်းထွက်လာတယ်။ရေမရှိလဲအပြင်မှာထွက်ပေါ်လိုက်လေကျွန်တော်နောက်ကိုလှည့်ပြီးလမ်းပြောလိုက်တယ်။ဖြူမော်နဲ့နွယ်လီစီကနေနှလုံးသားနဲ့စကားတန်ခတ်တူးတူးလေးထွက်လာတယ်။ကျွန်တော်ဘောင်းမီးစစ်ကိုပြန်တက်လိုက်တယ်။အေကန်းဘက်ကိုပြန်လျှောက်လာလိုက်ပါတယ်။မင်းကတူနင်အဲဒီလိုတော့စကားလက်လို့စပယ်မပြောနဲ့လေဟာမတို့မင်းကလေးတွေအတွက်လည်းနည်းနည်းပါးပါးစီစဉ်ပေးပါဦး။ကျုံမကပြောလိုက်ပါတယ်။နွယ်လီကဘေးကနေခေါင်းတချင်းချင်းလုံနေတယ်။အေးလေကိုမင်းကခေါ်လို့ယမင်းတို့လိုက်လာတာနော်။ယမင်းကဝင်ပြောပါတယ်။ဟာဘာလေးပွားနေကြတာလဲ။အိမ်ဟာထဲမှာမပေါက်ချင်းနောက်ဖေးမှာသွားပေါက်ကြ။ငါလည်းဒီအိမ်ကိုရောက်ဖို့တာမဟုတ်ဘူး။ရေမီအပြည့်စုံရပါမယ်လို့ဒီနှုတ်ကိုပြောပြီးခေါ်လာတာမှမဟုတ်တာ။ကျွန်တော်လက်မကြည့်ပဲပြောလိုက်ပါတယ်။အကန်းကျမ်းမြေမှာပြန်ထားပြီးစေးချောင်းတလေးထိုင်လိုက်နေလိုက်တယ်။မင်းလေးသုံးယောက်ကပွားစီပွားစီတွေပြောပြီးအိမ်တော်ဖေးကိုထွက်သွားကြတယ်။သူတို့ပြဿနာသူတို့ဘလို့ရှင်းလိုက်တယ်လဲကျွန်တော်လည်းမသိပါ။ကျော်စောနဲ့မျိုးမြောင်နှုတ်လာတော့မနဲ့စင်းနိုင်ကျော်ကျော်လောက်ရှိသွားပြီထင်တယ်။ဖြူမော်နဲ့နွယ်လီကကားမော်ကတည်လာတဲ့ကျွတ်ကျွတ်တွေကိုမှုပြီးအထဲကထွက်လာတဲ့မုံတို့တွေရေတံမှုတွေကိုခွဲလန်းချနေကြတယ်။ယမင်းကစက်တီစပွဲပေါ်မှာဘေးတစောင်းထိုင်ရင်ပဲပေါင်ပေါင်သလုံးကိုရေနဲ့မျောချနေတယ်။ကျွန်တော်ကတော့စေးချိန်နဲ့ပြန်ပြီးခွေချင်နေပြီ။မင်းခန့်တို့ရှိလား။အင်းရှိတကားဝန်းကနေထွက်လာတဲ့အတန်းကြောင့်ကျွန်တော်တို့မျိုးလုံးတွေတကားစီကိုပြိုင်သူရှောက်သွားကြတယ်။ဟောင်းလောင်းပွင့်နေတဲ့တကားဝန်းမှာလူတယောက်ရန်နေပါတယ်။အသက်ခက်ကြီးကြီးပဲ50လောက်ရှိမှာပေါ့။ပစိုးခန်းနွန်းနွန်းစွတ်ကျင်နေ။နေလောင်သားလို့သူ့အသားတွေကမဲနံနေတယ်။စပယ်မှာလည်းဖုန်နေတင်ပြီးဖြူညင့်ညင့်ဖြစ်နေပါနဲ့ကျွန်တော်ကျမ်းမြေမှာခွေနေရကနေလက်ထောင်ပြလိုက်ပါနဲ့တကားဝါကလူကဖနက်ကိုအပြင်မှာချုပ်ပြီးအထဲဝင်လာတယ်အခန်းထဲမှာပွားစာတက်နေတဲ့အစားအသောက်တွေပလင်းခွေတွေကိုရှောင်ရှားပြီးကျွန်တော်ဘေးနားကိုရှောက်လာတယ်ယမင်းကစပွဲကုံမှာထိုင်နေရကထပြီးထိုင်ကုံပေါ်ကိုပြောင်းထိုင်တယ်ကျော်စောနဲ့မျိုးမြောင်ကတယောက်နဲ့တယောက်မျက်စာပြစ်ပါတယ်မျိုးမြောင်ကကျမ်းမြေမှာပွားတရောင်းနေတဲ့သူ့ရဲ့ရေတံမှုကုန်နေစက်ကူထုတ်တွေမိချစ်တွေခဲပန်းတွေကိုမတိမတာကောက်သိမ့်နေနှစ်ယောက်သားနောက်ဖေးကိုထွက်ထွားကြတယ်ဟိုလူကအဲ့အရာအကုန်လုံးကိုမမြင်ချင်အောင်ဆောင်ပြီးကျွန်တော်ဘေးနားမှာလက်ကိုနောက်ပြပြီးမတ်တက်ရန်နေပါတယ်ဦးလေးကဘာလုပ်လဲလေးလံပြီးပြန်ပိတ်ချနေတဲ့မျက်ခွန်တွေကိုအတင်းဖွင့်ရင်ကျွန်တော်မေးလိုက်ပါတယ်ဦးနမဲကဦးမြအသိမ်းပါဦးသိန်းလိုပဲခေါ်လို့ရတယ်ဦးကဒီခြံဆောင်နေကျွန်တော်ထိုင်နေရာကနေထပြီး
တရင်တရိုင်နဲ့ယမင်းဘေးမှာဝင်ထိုင်လိုက်တယ်။ဩဟိုးမှာထိုင်ကုန်ထိုင်လေးဦးလေးကျွန်တော်ပြောလိုက်ပါတယ်။ဦးသိန်းကကျွန်တော်နဲ့မျက်နှာချင်းဆိုင်ထိုင်ကုန်မှာဝင်ထိုင်တယ်။သူ့လက်ထဲမှာကင်ထားတဲ့စောင်းကိုလက်ဝါးပေါ်မှာတစ်ဖက်ဖက်ရံနေပါတယ်။ဦးလေးကခြံစောင်းဆိုပြီးတော့ခြံထဲမှာလည်းမနေဘူးရော။ယမင်းကဝင်ပြောတယ်။အင်းလေတိုင်လုံးလဲစုပ်ပြတ်တက်နေတာပဲ။အင်နာထဲမှာရေတောင်မရှိဘူး။ကျွမောကယမင်းဘေးမှာလာရရင်ပြောပါတယ်။ကျွန်တော်သူတို့ကိုလက်ကပြလိုက်ရင်ခေါင်းထဲမှာတရုတ်တော့သိုးနေတဲ့အတန်ကတမျိုး။ဒီမိမတွေရဲ့အင်သာပြဿနာကတမျိုး။သူတို့ပြောတာလည်းဟုတ်တာပဲ။ဦးလေးကခြံဆောင်ဆိုတော့ဘာလဲ။ကျွန်တော်ဘေးခန့်နာတာလား။လက်ကဘေးဘီခန့်နာပေါ့။ကျွန်တော်ကမေးလိုက်ပါတယ်။ဟုတ်တယ်လေဦးသိန်းကပြန်ပြပါတယ်သူလေးဖေကဦးလေးကိုခန့်နာတာကြာလာပြီနေ့20လောက်တောင်ရှိပြီဒါနဲ့ဒီခြံဝင်းတဲ့အိမ်နဲ့အခြေအနေကဘလို့ဖြစ်လို့ဒီလောက်ဆိုးနေရတာလဲကျွန်တော်ကမေးလိုက်ပါတယ်ဒီမှာရောဘသူမှမနေကြဘူးလားအိမ်ကားတွေပါတယ်မရှိဘူးလားဦးသိန်းကခေါင်းခါရန်နေအိမ်ကဆော့ပြီးကြတဲ့ကဘသူမှမနေရသေးဘူးခြံဝင်းထဲမှာလဲဘသူမှမနေကြဘူးဟမ်ဒါဆိုတိုင်လုံးစုတ်ပြတ်တက်နေတာဘလို့ဖြစ်တာလဲဦးသိန်းကပခွန်တော်နဲ့လဝါနှစ်ဖက်ဖြန့်ပြရင်သူ့အပြစ်မဟုတ်ဘူးဆိုတဲ့ပုံစံလုပ်ပြနေရွာတဲကလူငယ်တွေဒီငုံခိုးဝင်ကြတယ်အရန်တောက်ကြတယ်ကြက်တက်ပြီးဒီမှာလာချက်စားကြတယ်တချို့တွဲတွေကဒီမှာလာချင်းတွေ့ကြတယ်ဒီလိုပဲနှိမ့်ကြသွားတော့ပျက်စီးသွားတာပေါ့ဒါပေမဲ့ဦးလေးကခြံဆောင်ဆိုအဲ့ဒါနေမဖြစ်အောင်မထဲဘူးလားမဟုတ်ဘူးငါသူနားလည်းမလွဲနေပြီဦးသိန်းကခေါင်းကိုခက်သက်သက်ခါရင်ပြောပါတယ်ငါသူရဲ့အဖေကဦးကိုဒီချံကိုစောင့်ကြည့်ဖို့ပဲမှားသွားတာဦးလေးကိုဒီချံထဲကိုတော့မဝင်ခိုင်းဘူးဟာဘာတွေလဲဦးလေးတို့ကဟိုဘက်နှစ်ချံကျော်မှနေတယ်လေဦးနဲ့ဦးမိမနဲ့နှစ်ယောက်တည်းနေတာပါသားသမီးလည်းမရှိတော့လေမယားနှစ်ယောက်တည်းအေးအေးဆေးဆေးပါပဲဒီရွာကလူတွေတော်တော်များများကတော့ဟိုဘမျိုးကိုသွားပြီးအလုံးလုံးကြပေမဲ့ဦးလေးကတော့မလုပ်ဘူးလုပ်စရာလည်းမလိုဘူးလေဒူလေးရဲ့အဖေကဦးကိုလာကကောင်းကောင်းပေးထားတာပဲလာကပေးပြီးဘာလို့ခိုင်းတာလဲဗျခြံထဲမှာလည်းအပင်တွေပွားထားပြီးနှွေလောင်တက်ချင်နေပြီးတိမ်လုံးလည်းဂျုံဂျုံကျနေပြီးဒါဆိုဦးလေးလောက်ကပါလဲကျွန်တော်စိတ်တို့နဲ့မေးလိုက်ပါတယ်ခေါင်းကလည်းမူနေတယ်အစာမရှိတော့ရင်ထဲမှာလဲတလက်လက်ဖြစ်နေပါတယ်အခုဦးသိန်းဆိုတဲ့လူကြီးပြောနေတာတွေကိုလည်းတခါမှနားမလည်ဘူးဒူလေးရဲ့ဖေကဥကိုစကံကလေးကတေချာမာသွားတာခြံထဲကိုဝင်စရာမလိုဘူးမဝင်နဲ့တယ်တန်ရှင်းလဲလုံးစရာမလိုဘူးဒီတိုင်းပဲစောင့်ကြည့်နေတယ်တခါထူးခြားတာတွေ့ရင်သူ့ကိုသတင်းပို့တယ်အဲ့ဒါပဲအနည်း20လုံးလုံးဦးလေးကိုအဖေကလက်ကလက်ကပေးထားတာပေါ့ကန်ခေါင်းလိုက်တာဗျာကျွန်တော်ရွက်ပြောလိုက်ပါတယ်အဲ့လေဘာလို့မှမလုပ်ပဲပတ်စံရနေတာနော်ထိုကဲ့သို့ဆိုပြီးယမင်းကဝင်ထောက်ပါတယ်ဦးသိန်းကမလုံမလဲဖြစ်သွားသလိုချို့တို့ရှမ်းနဲ့ထိုင်ကုန်းနေရာမှာပြန်ထိုင်နေဒါနဲ့အဲ့လိုစောင့်ကြည့်တော့ဘာတွေ့တယ်လဲကျွန်တော်ကမေးလိုက်ပါတယ်ဘာမှမတွေ့ပါဘူးခြံထဲကိုဝင်ပြီးတောင်းကြစားကြတဲ့လူငယ်တွေတော့ရှိတာပေါ့ဇုံထဲတွေချင်းတွေတိုင်းလဲခဏခဏပဲလေဒါတွေကိုဦးလေးကငါသူဖေးစီကိုတရင်ပို့ပါတယ်သူကအဲ့ဒါတွေကိုစိတ်ဝင်စားဘူးဒီတက်ထူးခြားတာတစ်ခုတွေ့မှသူ့ကိုပြောတယ်အဲ့လိုပဲပြောတယ်ကျွန်တော်ခေါင်းနေမူလာတယ်အဖေကြောင့်ကျွန်တော်ကိုယ်တိုင်လည်းကောင်းကောင်းမသိဘူးလေတစ်သက်လုံးမှာစကားတနိုင်တောင်ပြောင်းမပြောဖြစ်ကြဘူးသူလည်းသူ့လိုနဲ့သူရှုံနေတယ်ကျွန်တော်ကလည်းသူရှာနေတဲ့ပတ်စံကိုထိုင်ပြုံးနေရတာနဲ့အာမရဘူးအခုတော့လူသူမနည်းတဲ့နေရာမှာခြံစောတစ်ခုကို20လုံးစောင့်ကြည့်ခိုင်းရတယ်ဆိုတော့အဖေအကြံစီကဘာလဲထားပါတော့အခုဦးလေးလာတာဘာကိစ္စလဲကျွန်တော်မေးလိုက်ပါတယ်လွန်ခဲ့တဲ့3လလောက်တုန်းကငါသူရဲ့အဖေသကဝါရွာကိုရောက်လာတယ်ဦးသိန်းကအရေးကြီးတဲ့လက်ဝါးချက်တစ်ခုကိုပြောလိုက်ရတယ်လို့သကလုံးတွေကိုတလုံးချင်းချပြီးပြောပါတယ်ကျွန်တော်မျက်မှောက်ကြိုလိုက်ပါတယ်အဖေသကဝါရွာကိုလာတာဘာလို့ရမှာလဲဟုတ်တယ်မို့လားသူတက်တက်လုံးတမျိုးပြီးတမျိုးရှောက်သွားနေတာပဲမျိုးတိုင်းမှာလဲခြံဝင်လိုက်အင်ဝင်လိုက်နေ
မယားတွေကလည်းဘယ်နှယောက်ယူထားတလဲတမျိုးမှာမိသားစုတစုထားသလားဘာဖြစ်ဖြစ်ကျွန်တော်အလုပ်မဟုတ်ဘူးအင်းလေအဲ့ဒါဘာဖြစ်လဲကျွန်တော်မေးလိုက်ပါတယ်ဟာငါသူတဘောမပေါ့ဘူးမင်းဖေကဒီအောင်ကိုတီထောင်ခဲ့တဲ့သူလေတရွာလုံးရင်မင်းအစုံလင်ရအောင်သူပဲလှုပ်ပေးခဲ့တာဒီတော့ဒီလောင်နှစ်သွေးချာမှာသကွားရွာကိုသူတစ်ခေါက်ပြန်လာတော့တရွာလုံးကဝမ်းသာကြတာပေါ့အရင်ကရောမလာဘူးလားဟိုးအရင်တော့ကတော့မကြာခဏလာပါတယ်လာရင်လည်းခဏပဲနေချင်းပြန်ပဲနောက်ပိုင်းမှာသူပြန်ပေါ်မလာတော့တာကြာပြီဇန်နဝါရီလလောက်မှာနောက်ဆုံးတစ်ခေါက်ပေါ်လာတာပဲအဲ့ဒီမှာထားပါတော့အဲ့ဒါဘာဖြစ်လဲမြန်မြန်ပြောစမ်းပါဗျာကျွန်တော်အိတ်ချင်နေပြီကျွန်တော်စိတ်မရှိတော့ပဲဖြတ်ပြီးပြောလိုက်ပါတယ်ဦးသိန်းကသူ့လက်ထက်ကစိုင်းကိုကျွန်တော်စီကိုလမ်းပေးတယ်ကျွန်တော်စိုင်းကိုလမ်းယူလိုက်ပါတယ်စိုင်းကအညိုရောင်အထက်မှာစာရွက်တစ်ရွက်လောက်ပဲပါမယ်ထင်တယ်ခက်ပါပါပဲအိတ်ပေါ်မှာလည်းစာရေးထားပါတယ်တားအတွက်တယ်ကျွန်တော်နှာခေါင်းရှုံလိုက်ပါတယ်အဖေကကျွန်တော်ကိုတားလို့တစ်ခါမှမခေါ်ခဲ့ဘူးမင်းခန့်လို့ပဲခေါ်တယ်စိတ်တူလိုက်ရင်မင်းခန့်ထူးလို့အပြည့်စုံခေါ်ပါတယ်တားဆိုပါလားသိပြီးမှဘာတွေအလွမ်းတည်ကျင်နေတာလဲအခုလိုရွာစုစနပုတ်မှာအင်ဂျိုးအိမ်ပဲတလုံးကိုထားခဲ့ပြီးအခုမှတားအတွက်တွေပါနေနဲ့ဘာလို့ရမှာလဲအဲ့ဒီတခါတူလေးဖေရောက်လာတော့ဥကိုအိစာပေးခဲ့တာပဲနောက်3-4လကြာရင်သူသားဒီရွာကိုရောက်လာလိမ့်မယ်တဲ့အဲ့ဒီခါကျရင်ဒီစာကိုပေးပါတယ်အဲ့လိုမှားသွားတယ်ဦးသိန်းကပြောပါတယ်ဒီရွာကိုကျွန်တော်ရောက်လာမယ်ဆိုတာအဖေကြိုသိနေခဲ့တာပေါ့ဟာမင်းခန့်လူဆိုတဲ့ကောနေစရာမရှိတော့ရင်ဒီနေရာမှာလာပြီးတောင်းတင်နေမှာပဲဆိုပြီးကြိုတွက်ထားခဲ့တာပေါ့ဒီငုံမိတင်ရှုပ်ပြမယ်ကျွန်တော်ရဲ့အစီအစဉ်ကိုတော့အဖေကြိုသိမနေခဲ့ပါဘူးကောင်းတယ်အဆိုင်ထဲကတက်လာတဲ့အချင်းကြောင့်ကျွန်တော်အာခေါင်းတော့မှပူကနေဖြစ်သွားပါတယ်ကျွန်တော်အဖေတေးသွားတာဦးလေးတို့သိတယ်မို့လားဦးသိန်းကခေါင်းညင်နေသိတာပေါ့ကွတရွာလုံးကလည်းစိတ်မကောင်းဖြစ်နေကြတာဦးလေးကတော့ပို့ပြီးစိတ်မကောင်းဖြစ်ရမှာပေါ့ပတ်စံအလကားရနေတာအခုမရတော့ဘူးလေယမင်းကပြောရင်းနဲ့ရဲပါတယ်ဦးသိန်းမျက်နာကွက်ကနေပြတ်သွားတယ်သူ့မျက်နာဘောက်ကိုဖြတ်ပြေးသွားတဲ့ခက်တံမှုကစက္ကန့်ပိုင်းလေးပဲကြာမယ်ပြီးတော့ပြန်ပြောက်သွားတယ်သူ့မျက်လုံးတွေနဲ့ယမင်းကိုတစ်ချက်စိုက်ကြည့်ပါတယ်ပြီးမှကျွန်တော်ဘက်ကိုပြန်လှည့်ကြည့်တယ်ငါတို့ရဲ့အဖေကဦးလေးကိုတနည်းစာလားကပေးသွားတယ်ဦးသိန်းကပြောပါတယ်ဩအဆင်ပြေတာပေါ့ကျွန်တော်စိတ်မပါလက်မပါပြန်ပြောရင်လက်ထဲကစိုက်ကိုလုံးချီလိုက်ပါတယ်အခန်းထောင်းကိုလွှတ်ပြလိုက်တယ်ဦးသိန်းကဘာမှမပြောဘဲကြည်နေတယ်ယမင်းကကျွန်တော်ရဲ့လောရက်ကိုသဘောကျသလိုတခိခိရေပါတယ်ဖြူမော်နဲ့နွယ်လီကကျွန်တော်တို့ရဲ့စကားဝိုင်းကိုပြင်းစွာနဲ့ကျင်းရင်တဝဝတန်နေကြတယ်ဒါဆိုဦးပြန်တော့မယ်ငါတို့ဘာလို့သေးတယ်လဲဦးသိန်းကခံရံကနေထပြီးပြောပါတယ်ဟိုလူရာတွေမှအများကြီးပဲဖြူမော်ကအခန်းထောင်းမှာထိုင်နေကနေလက်ကနေဦးသိန်းသားတို့ရှောက်လာတယ်။ရင်းမလာတာဘယ်လိုလုပ်ရမလဲ။ရေးသွဲပေးလို့ရမလား။ပြီးတော့ဒီနားမှာထမင်းဆိုင်ကောင်းကောင်းရှိသလား။မိကုန်တွေကြွက်ကြွက်ညံသွားပါတယ်။ဦးသိန်းနဲ့ဖြူမော်တို့စကားပြောနေကြတဲ့အချိန်မှာကျွန်တော်အာယုံတွေကထွေတထက်ထွေလာပါတယ်။အဖေဘာဖြစ်ချင်တာလဲ။ဘာလို့ချင်တာလဲ။ဘာလို့ကျွန်တော်ကိုအခုလိုဒုက္ခပေးချင်တာလဲ။အခန်းထောင်ကျမ်းမြေပေါ်ကလုံးကျင်နေတဲ့စိုင်းကိုကျွန်တော်မျက်လုံးရှော်သွားပါတယ်။အဲ့ဒီတည်းကစာကိုကျွန်တော်လုံးဝဖောက်မဖတ်ဘူး။အဖေကိုအနိုင်ပိုင်းကျင်နေတဲ့တက်တလုံးစောက်ဖတ်မလုပ်ခဲ့ပဲတေးသွားတော့မှတားအတွက်စာစောင်ထားခဲ့ရဆိုပဲတားအတွက်တယ်။ဘာလဲတားအတွက်ဘာတွေထားခဲ့ကျင်တာလဲ။ဒင်းစုံလေးတစ်လုံးနဲ့သူ့ကိုကျွန်တော်ကကျေးဇူးတင်နေရမှာလား။ဝေးသေးတယ်။အသက်45နှစ်ကျော်မှပတ်စံတွေရမယ်တဲ့။45နှစ်အထိကျွန်တော်တယောက်တည်းဒီဘွားမှာဘလို့အသက်ရှင်ရမလဲဘယ်မှာလဲမိသားစုဘယ်မှာလဲအသိမိတ်ဆွေဘယ်မှာလဲအသက်ပညာကျွန်တော်မှာဘာမှမရှိဘူးတမလုံးဘွားဆိုတာရှိခဲ့ရင်အဖေကျွန်တော်ကိုမြင်ပါစေလို့ဆုတောင်းပါတယ်သူ့ရဲ့နောက်ဆုံးမွေဖြစ်တဲ့ဒီအင်ကြီးကိုမီးလောင်တိုက်တွင်းပြည့်မဲ့မြင်ဝင်းကိုအဖေမြင်စေခြင်းနဲ့သကောဝဇလန်းလေးရဲ့
အပိုင်းလေးကိုစောင့်မျှော်နားဆင်ပေးပါဦး။နားဆင်သူများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။